ကျွန်တော်စိုးနိုင်ဝင်းကနေပြီးတော့တာဝန်ယူဆောင်ရွက်မှာဖြစ်ပါတယ်။တောင်းဆိုချင်တာကအမျိုးသားပြန်လည်တည်မြဲရေးအရင်ဆုံးကျဆုံးဆွေးနွေးပေးဖို့ပါပဲ။ဒီနေ့တွေကလောက်သွားကြ6ပွင့်ဆိုင်လို့10ပွင့်ဆိုင်လို့ကျဆုံးမှုတွေဟာဘာတစ်ခုမှဒီလူတွေရဲ့အတွက်ဘာတစ်ခုမှတဲ့အကျိုးတက်ရောက်မှုရှိတဲ့တွေ့ဆုံမှုတွေကျွန်တော်မြင်ပါတယ်။ဒါကြောင့်မို့လို့မှန်ကန်တဲ့ရိုးသားတဲ့တွေ့ဆုံမှုတွေကိုမှန်ကန်တဲ့အများဆုံးတွေ့ဆုံနိုင်ဖို့အတွက်ပထမဦးဆုံးကျွန်တော်တို့အနေနဲ့လိုအပ်ချက်တစ်ခုဖြစ်ပါတယ်။ဒုတိယလိုအပ်ချက်ကကျွန်တော်တိုင်းပြည်အတွင်းမှာအလုပ်သမားလယ်သမားကျောင်းသားပြည်သူတွေကိုမတရားသဖြင့်ဖမ်းဆီးချုံနှောင်မတရားသဖြင့်ပုံမှန်တွေနဲ့တရားလက်လွတ်ဥပဒေမဲ့ဖမ်းဆီးချုံနှောင်မှုတွေလုပ်နေတာဟာဒါတွေကိုရပ်တန့်ပေးဖို့ဒီအတွက်ကျွန်တော်တို့ဘာလို့ရမလဲဆိုလို့ရှိရင်စစ်အုပ်စုရဲ့အတွက်တစုသားအတွက်အကာအကွယ်ပေးထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအများဆုံးပြင်ဆင်ပေးဖို့ပဲဖြစ်ပါတယ်။ဒါဒုတိယအချက်ဖြစ်ပါတယ်။တတိယအချက်အနေနဲ့ကျွန်တော်တိုင်းပြည်အတွင်းမှာယခုချိန်ထိငြိမ်းချမ်းရေးကိုပေါ်ဆောင်နေပါတယ်ဆိုပေမဲ့ဒေသဒေသမှာတွေရောတိုင်းရင်းသားဒေသအသီးသီးတွေမှာတော့ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုအများဆုံးရပ်တန့်ပေးဖို့ကျွန်တော်တို့တွေဟာဒီကနေ့ဒီအချိန်ခါမှာလာရောက်ပြီးတော့ဆန္ဒပြတောင်းဆိုတာဖြစ်တဲ့ဆိုတဲ့အကြောင်းပထမဦးဆုံးကျွန်တော်အနေနဲ့ပြောကြားလိုပါတယ်။အားလုံးဒီတော်စုမြန်မာနိုင်ငံတော်လေပြုနဲ့ဒီစစ်စစ်ဒီမိုကရေစီတိုက်ပွဲတွင်ကြာဆုံးသွားကြတော့အာဇာနည်သူရဲကောင်းကြီးများလေပြုနဲ့ဘေတော့နဲ့ဒီကိန်းကံပတ်သူကြီးတွေဒေါ်တော်ညီမရဲ့အတက်ကိုကာကွယ်ပေးအတက်ပေးသွားကြတော့ရဟန်းရှင်လူတောင်းတော်ပြည်သူများတ
你要包回来包回来，找你的包回来，接着干，耶！爷爷，အားလုံးတက်တော့တက်ပါအခုဆက်လက်ပြီးတော့ခန္ဓာရဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်လွတ်မြောက်နေမြေဂျပန်ဌာနပွဲမှာဒူဥက္ကဋ္ဌပြည်သူဦးရသိန်းရနေပြီးတော့အမှားစကားပြောကြားပေးဖို့မြစ်တာရက်ခံရပါတယ်အားလုံးလေးစားပါရစေဒီမှာကျွန်တော်တို့မြန်မာနိုင်ငံမှာစစ်မှန်တဲ့ဒီမိုကရေစီနိုင်ငံတော်နဲ့ဖက်ဒရယ်ပြည်ထောင်စုတည်ထောင်နိုင်ရေးအတွက်ဖြစ်မနေအဓိကလိုအပ်နေတာကတော့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးပဲဖြစ်ပါတယ်အားလုံးသိကြတဲ့အတိုင်း2008အခြေခံဥပဒေခိုင်မာမှုမရှိတဲ့အတွက်ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာမိတီးနေထိုင်ကြတဲ့တိုင်းရင်းသားလူသားပြည်အားလုံးအမျိုးမျိုးဒီအခြေခံ2008အခြေခံဥပဒေနဲ့နှိပ်စက်နေတာဖြစ်ပါတယ်။ဒါကြောင့်မလို့ဖက်ဒရယ်ပြည်ထောင်စုကိုတည်ထောင်မယ်ဆိုရင်အခြေခံဥပဒေကိုမပြင်လို့မရအောင်2008အခြေခံဥပဒေကိုပြင်ပြီးကျွန်တော်တို့မြန်မာနိုင်ငံသားတွေရဲ့အခွင့်အရေးတိုင်းရင်းသားတွေရဲ့အခွင့်အရေးအပြည့်အဝပေးနိုင်မှသာကျွန်တော်တို့မြန်မာနိုင်ငံမှာဖက်ဒရယ်ပြည်ထောင်စုကိုထူထောင်နိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေရာမှာရောက်ရှိလာကြတဲ့မြန်မာနိုင်ငံသားတိုင်းရင်းသားအားလုံးမြန်မာနိုင်ငံမှာလက်ရှိစစ်အာဏာရှင်ကတစ်ဖက်သက်ရေးဆွဲခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်ဒီနေရာမှာလာရောက်တောင်းဆိုနေကြတာဖြစ်ပါတယ်။တစ်ဖက်မှာလည်းဒီအခြေခံဥပဒေခိုင်မာမှုရှိတဲ့တိုင်းရင်းသားနယ်စပ်တွေမှာရခိုင်ဒေသကချင်ဒေသကိုကန့်ဒေသဒီဒေသတွေမှာဆရာနာရှင်အစိုးရစစ်တပ်ကနေပြီးတော့တစ်ဖက်ကပိုးစစ်ဆင်နေတာဖြစ်တဲ့အတွက်ကျွန်တော်တို့နိုင်ငံမှာငြိမ်းချမ်းမှုမရပါဘူးအပြစ်ကရစဲလို့ပြောပြီးအပြစ်ကရစဲစာချုပ်တွေချုပ်နေကြတဲ့တိုက်အောင်သပွဲပေါ်မှာလက်မှတ်တွေထိုးကြပြီးနောက်ွယ်မှာစစ်ပွဲတွေဖြစ်နေတာဟာလေဒါဟာအတုအယောင်ပဲဖြစ်ပါတယ်ဒါကြောင့်မလို့တကယ်စစ်မှန်တဲ့ငြိမ်းချမ်းရေးကိုလိုချင်တယ်ဆိုရင်ဒီလိုပေါ်ရှိုးတွေမလိုပါဘူးရင်းထဲကတကယ်စိတ်ဓာတ်အပြည့်အဝကတိုင်းပြည်ကိုငြိမ်းချမ်းခြင်းနဲ့ဆန္ဒရှိဗမာပဲဖြစ်ဖြစ်ငြိမ်းချမ်းရေးကိုလုပ်လို့ရတယ်အခုအစိုးရတစ်ဖက်မှာပေါ်ရှိုးနဲ့အပြည့်ကရစဲရေးလက်မှတ်တွေထိုးနောက်ဘက်မှာစစ်ပွဲတွေဖြစ်အဲ့ဒီကိစ္စတွေကကျွန်တော်တို့နိုင်ငံမှာယနေ့အချိန်ထိဖြစ်ပွားနေတာဖြစ်တဲ့အတွက်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုမပြည့်စုံရင်ဘယ်နည်းနဲ့မှဖက်ဒရယ်ပြည်ထောင်စုကိုတည်ထောင်လို့ရမှာမဟုတ်ဘူး။ဒါကြောင့်မလို့တိုင်းရင်းသားအခွင့်အရေးလူအခွင့်အရေးအခြေခံရရှိရထိုက်တဲ့နိုင်ငံသားတွေရဲ့အခွင့်အရေးကိုအပြည့်အဝဒီဖွဲ့စည်းပုံထဲမှာပါဝင်မှသာကျွန်တော်တို့နိုင်ငံမှာဖက်ဒရယ်ပြည်ထောင်စုဆိုတာထူထောင်နိုင်မှာဖြစ်ပါတယ်။နောက်တစ်ချက်ကကျွန်တော်တို့နိုင်ငံအတွင်းမှာစစ်အာဏာရှင်ဟာနှစ်ပေါင်း50ကျော်အုပ်ချုပ်လာတဲ့အတွက်ဒီတိုင်းပြည်ကြီးကလည်းချွတ်ကြုံကြနေတာနိုင်ငံတကာနဲ့ရှင်းမယ်ဆိုရင်ကျွန်တော်တို့နိုင်ငံဟာအနေဆုံးနိုင်ငံအဖြစ်ကိုရောက်ရှိနေတာဒါကြောင့်မို့လို့စစ်အာဏာရှင်စနစ်စစ်အာဏာရှင်ဗိုလ်ချုပ်တွေအုပ်ချုပ်တဲ့စနစ်ကိုကျွန်တော်တို့မတွန်းလှန်နိုင်ဘူးဆိုရင်ဆက်ပြီးတော့သူတို့တွေကကျွန်တော်တို့နိုင်ငံသားတွေရောတိုင်းရင်းသားတွေကိုပါနှိမ့်ဆက်နေဦးမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီအခုရွေးကောက်ပွဲ2015ရွေးကောက်ပွဲလို့ဆိုသားတော့လေရွေးကောက်ပွဲကဘယ်လိုလာမယ်ဆိုတာယနေ့အထိအတိအကျသူတို့မကြေညာသေးပါဘူးရွေးကောက်ပွဲလို့ပဲပြောနေတာဖြစ်ပါတယ်ဒါကြောင့်မလို့တကယ်ရွေးကောက်ပွဲဖြစ်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံသားတွေအနေနဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုဒီမိုကရေစီစနစ်ကိုထူထောင်နိုင်ဖို့အတွက်လက်ရှိအုပ်ချုပ်နေတဲ့ဗိုလ်ချုပ်တွေရဲ့စီးပွားရေးလူမှုရေးအခြေအနေတွေအားလုံးကိုကျွန်တော်တို့တွန်းလှန်ရမှာဖြစ်ပါတယ်ဒီစနစ်ကြီးကိုကျွန်တော်တို့တွန်းလှန်နိုင်မှစစ်မှန်တဲ့ဒီမိုကရေစီကိုကျွန်တော်တို့ရှောင်လန်းနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီတက်ရောက်လာကြတဲ့မြန်မာနိုင်ငံသားတိုင်းရင်းသားလူသားပြည်သူအပေါင်းဒါမဲ့ရွေးကောက်ပွဲမှာအာဏာရှင်စနစ်ကိုဖြုတ်ချနိုင်မှုကျွန်တော်တို့ကြိုးစားရမှာဖြစ်ပါတယ်နောက်တစ်ချက်ကျွန်တော်တို့ဂျပန်နိုင်ငံကိုလာပြီးစစ်အစိုးရလက်ပါစေတွေကဂျပန်နိုင်ငံမှာမြန်မာနိုင်ငံဒီမိုကရေစီပြုပြင်ပြောင်းလဲရေးအတွက်ကူညီပါဆိုပြီးလာရောက်တောင်းဆိုပါတယ်ခင်ဗျားတို့သတင်းတွေထဲမှာသိကြတဲ့အတိုင်း
သူတို့တောင်းဆိုတာဟာဒီသားချင်းစာနာတွေအနေနဲ့ကူညီပေးဖို့သူတို့နိုင်ငံမှာပညာရှင်တွေကိုကူညီပေးဖို့ဆိုပြီးတောင်းဆိုတာဖြစ်တယ်ဒီတောင်းဆိုတဲ့ငွေတွေဟာဂျပန်နိုင်ငံသားတွေဆောင်ထားတဲ့အခွန်ကျွန်တော်တို့ဂျပန်နိုင်ငံကိုရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေရဲ့လုံအားနဲ့ငပွားကျွေးချီမကြအောင်ဆောင်ရွက်ထားတဲ့အခွန်တွေကိုသူတို့လာတောင်းတာဖြစ်ပါတယ်ပြီးတော့တခါမြန်မာနိုင်ငံတွင်းမှာကြတော့သူတို့ဗိုလ်ချုပ်တွေလက်ရှိသမရဦးသိန်းစိန်နဲ့အစိုးရအဖွဲ့ဟာသူတို့ကိုယ်တိုင်လည်းအခွန်မဆောင်ဘူးဗိုလ်ချုပ်တွေရဲ့စီးပွားရေးတွေနဲ့ပတ်သက်ပြီးတော့လည်းအခွန်ဆောင်မှုမရှိဘူးသူတို့တွေရဲ့ပိုင်ဆိုင်မှုတွေကိုလည်းလွတ်တော်မှာပိုင်ဆိုင်မှုတွေကိုကြီးညာဖို့တောင်းဆိုတဲ့အခါမှာရာကိုပယ်ချခဲ့သူတို့ကိုယ်တိုင်ကအခွန်မဆောင်ဘူးသူတို့ကိုယ်တိုင်ကသူတို့ပိုင်ဆိုင်မှုတွေကိုလည်းမကြီးညာပဲနဲ့ဂျပန်နိုင်ငံမှာရှိတဲ့ဂျပန်ပြည်ရဲ့အခွန်ဆောင်ထားတဲ့ငွေမြန်မာနိုင်ငံသားတွေကဂျပန်နိုင်ငံမှာဆောင်ထားတဲ့အခွန်ငွေကိုကြတော့လာတောင်းတယ်ဆိုတာတရားမျှတမှုမရှိပါဘူးဒါကြောင့်မလို့ဂျပန်အစိုးရကိုလည်းပြောချင်ပါတယ်မြန်မာနိုင်ငံမှာစစ်မှန်တဲ့ဒီမိုကရေစီပေါ်ပေါက်ဖို့အဆိုရင်တကယ်ငြိမ်းချမ်းရေးလမ်းစဉ်ကိုဆောင်ရွက်နိုင်မှုအတွက်တကယ်ငြိမ်းချမ်းရေးကိုအားပေးဖို့လိုအပ်တယ်အတူအယောင်ဒီမိုကရေစီကိုအားပေးဖို့မလိုဘူးဆိုတာကျွန်တော်ဒီနေ့ပြပြသွားတာပြောချင်တယ်ဒါကြောင့်မလို့မြန်မာနိုင်ငံအတွင်းမှာဖွဲ့စည်းပုံအခြေခံဥပဒေကိုအပြည့်စင်နိုင်ဘူးဆိုရင်ဆက်ပြီးကျွန်တော်တို့ဒီစစ်အာဏာရှင်ရဲ့လက်အောက်မှာပဲဆက်ပြီးနေကြရမှာဖြစ်တဲ့အတွက်ကျွန်တော်တို့မြန်မာနိုင်ငံသားအားလုံးတိုက်တိုက်ဝန်းဝန်းညီညီညွတ်ညွတ်နဲ့ကျွန်တော်တို့အာဏာရှင်စနစ်ကိုဖြုတ်ချပြီးစစ်မှန်တဲ့ဒီမိုကရေစီစနစ်ကိုပေါ်ဆောင်ဖို့ဝိုင်းဝန်းကူညီအားပေးပြီးတိုက်တိုက်တွန်းတွန်းနဲ့ကြွားကြဖို့နောက်တစ်ချက်ဒေါ်သားစုကြည်နဲ့ဆွေးနွေးမှုတွေကိုပေါ်ဆောင်နိုင်ဖို့တောက်ပွင့်ဆိုင်ဆွေးနွေးရေးဆိုပြီးတော့အကြောင်းပြဆွေးနွေးရေးမဟုတ်ပဲအနှစ်သာရရှိတဲ့ဆွေးနွေးမှုတွေကိုမျိုးသားပြန်လည်တည်မြဲရေးအတွက်ဆောင်ရွက်ကြပါလို့ပြောကြရင်ကျွန်တော်အနေနဲ့ဒီကုန်းချုပ်ပါအားလုံးကျေးဇူးဟုတ်ကဲ့အခုလိုမာစကားပြောကြားပေးသွားတဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်မြောက်နယ်မြေဂျပန်ဌာနခွဲမှာပညာသင်ကိုပြုလုပ်ဖြစ်ရှင်ပါတယ်ဆက်လက်ပြီးတော့မာစကားပြောကြားပေးမှာကတော့ကျွန်တော်တို့ ALD ရခိုင်ဒီမိုကရေစီအဖွဲ့ချုပ်မှာနိုင်ကားချင်းသူကိုလာရဲမောင်ကနေပြီးတော့မာစကားပြောကြားပေးဖို့မြေတားရခံပါတယ်ဒေသရပါတော့ဆန္ဒပြပွဲကိုဒီနေ့ကြောင်းရောက်လာရတဲ့ကျွန်တော်တို့သွေးချင်းညီကိုတိုင်းသားအားလုံးကိုဒေသကြောင့်ဥစ္စာပထမပြောချင်ပါတယ်ကျွန်တော်တို့ဒီနေရာကိုဘာဖြစ်လို့ဒီနေ့ဒီအချိန်မှာဆန္ဒပြဖို့သူရုံလာကြသလဲဆိုတာကိုအားလုံးသိပဲဖြစ်ပါလိမ့်မယ်အခုကျွန်တော်တို့တိုင်းပြည်မှာဒီမိုကရေစီအစိုးရဖြစ်နေတယ်လို့ဒီအစိုးရကနေပြီးတော့တကဘာလုံးကိုဝါဒဖြန့်ထားတယ်ဒါပေမဲ့ကျွန်တော်တို့တိုင်းပြည်ငင်းချမ်းလာဆိုကျွန်တော်တို့တိုင်းပြည်မငင်းချမ်းဘူးဘာဖြစ်နေလဲမြန်မာနိုင်ငံအဝတ်မြန်မာနိုင်ငံတဝက်မှာတိုင်းရင်းသားဒေသတွေအကုန်လုံးမှာစစ်ဖြစ်နေတယ်ပြည်တွင်းစစ်တိုင်းရင်းသားဒေသတွေကိုပဲရွေးပြီးတော့ဒီထိုးစစ်ဆင်နေတယ်စစ်တပ်ကတစ်ဖက်မှာငင်းချဲဆိုပြီးတော့အယောက်ပြဆွေးနွေးမှုတွေကိုမြန်မာ Peace Center MPC ကဦးအောင်မင်းဝေကြီးဦးအောင်မင်းခေါင်းဆောင်တဲ့ Peace Center ကနေပြီးတော့ MPC ကနေပြီးတော့အယောက်ပြဆွေးနွေးနေတယ်မိစားကတစ်ဖက်ရေမုတ်ကတစ်ဖက်ဒီဆိုရကဒီ policy ကိုကျင့်သုံးနေတယ်ကျွန်တော်တို့ရခိုင်ပြည်မှာရေလုံးကပြည်တွင်းစစ်မရှိခဲ့ဘူးကျွန်တော်တို့တိုင်းပြည်မှာကျွန်တော်တို့ရခိုင်ပြည်မှာအခုဘာဖြစ်နေလဲလူတွေဒုက္ခရောက်နေတယ်စစ်ဘေးဒဏ်တင်ပြီးတော့ချောင်းသိမ်းနေရတယ်အစာရိတ်ခါတွေပြက်လက်တဲ့ကိုနေရကိုနေသားကိုအိမ်ကိုစမ်းခေါ်ပြီးတော့ထွက်ပြေးနေရတယ်ဘေးလွတ်ရအောင်ဒါဘာကြောင့်လဲစေရနိခါယုံကိုကျွန်တော်တို့နားလေတယ်သဘောပေါက်တယ်ပြင်မဲ့ပုံမဲ့ပြင်မဲ့ကမ်းမဲ့ဒါပေမဲ့ကျွန်တော်တို့တိုင်းပြည်မှာကျွန်တော်တို့ရခိုင်ပြည်မှာကျွန်တော်တို့ဒေသမလုံခြုံဘူးကျွန်တော်တို့နိုင်ငံဟာပြည်တော်စုမြန်မာနိုင်ငံဆိုတဲ့ပြည်တော်စုကြီးဟာအချောအာဏာပိုင်တဲ့နိုင်ငံဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့အနာဂတ်ဟာမလုံခြုံဘူးဘာဖြစ်လို့လဲတိုင်းပြည်လွတ်လပ်ရေးရပြီးကြတဲ့1948ခုနှစ်ကတည်းကကျွန်တော်တို့တွေဦးလုံးဦးဆောင်တဲ့အစားလာဆိုရခေတ်ကလေးကကိုလိုနီခေတ်ကလေးကရခိုင်ကလေးကကျွန်တော်တို့တိုင်းပြည်မှာကျွန်တော်တို့ရခိုင်ပြည်ကိုဝင်လာတဲ့ကျူးကျော်ဘင်္ဂါလီတွေကိုလိုနီခေတ်ကလေးကဝင်လာတာအစားလာဒီမိုကရေစီဆိုရခေတ်မှာလည်းဝင်လာတယ်အခုအစားလာခေတ်နဝတနာဘာခေတ်အခုဒီမိုကရေစီဦးသိန်းစိန်ဦးဆောင်တဲ့ဆိုရခေတ်ဒီနေ့ဒီ
မတရားကျူးကျော်ဝင်ရောက်လာတဲ့တိုင်းကမသားတွေကြောင့်ရခိုင်ပြည်ဟာမဲချမ်းဦးဖြစ်နေတယ်ဟုတ်လားမဟုတ်လားစိတ်နာကြပါခင်ဗျားတို့နောက်တစ်ခုကျွန်တော်ပြောမယ်ကျွန်တော်တို့မင်္ဂလာပင်လယ်ဝါမှာဘာသာနေပြီးခေါ်တဲ့မြန်မာနေပြီးမလုံခြုံဘူးလုံခြုံရေးပေးနိုင်လားဆိုကျွန်တော်တို့ပြည်သူတွေမပေးနိုင်ဘူးဘယ်မှာလဲကိုစကကျွန်တော်တို့ကိုစတဲ့ကျွန်တော်တို့ရခိုင်ကမ်းရိုးလေးကိုကာကွယ်တဲ့ကိုစကဘယ်မှာလဲရှိလားမရှိဘူးအဲ့ဒါတော့ရခိုင်ပြည်မလုံခြုံဘူးမာတီယာတို့ရခိုင်မျိုးသမီးတူကိုမတင်ကြောင်တက်ထက်လိုက်တဲ့ကောင်းပြတ်တက်ထက်လိုက်တဲ့ကိစ္စကစပြီးတော့အခုချိန်ကြီးကျွန်တော်တို့ရခိုင်ပြည်မိဟုံတောက်နေတယ်ဒါတွေကိုစိတ်နာကြပါအခုဖြစ်နေတဲ့အဓိကအကြောင်းရင်းကတော့ရခိုင်ပြည်မှာကိုဒေသနဲ့ကိုလူမျိုးကိုကာကွယ်ဖို့ဝင်လာတဲ့ရခိုင်တပ်မတော် American Army အခုဆိုရတဲ့နေရာကိုစစ်ဆင်နေတယ်ကိုစစ်ဆင်ပြီးတော့အခုမတရားပြည်သူတွေကိုမတရားဖမ်းဆီးနိုင်တဲ့ကျိုးချီတဲ့ဒီမှာပါတယ်ကျွန်တော်ရခိုင်ရွာတွေကိုမိရှို့ထားတယ်ဒီမှာကျွန်တော်တို့ရခိုင်တွေပြီးကျွမ်းနေတယ်ပြီးလောင်နေတယ်ရခိုင်တွေကိုမိရှို့ထားတယ်ရခိုင်သားတွေဒုက္ခရောက်နေတယ်ရခိုင်ပြည်သူတွေဒုက္ခရောက်နေတယ်ကျွန်တော်တို့ဒီမိုကရေစီတိုင်းပြည်မှာဒီလိုဖြစ်နေလားကိုနေရကိုနေတာကိုအိမ်မှာနေပြီးတော့ဒီလိုမျိုးဒုက္ခရောက်နေတယ်အပင်ငန်းနေကြတယ်ဒီလိုမျိုးထွက်နေကြရတယ်ဒီလိုမျိုးထွက်နေကြရတယ်ဒါလည်းတော့ဒီအစိုးရသိမှာမဟုတ်ဘူးမသိရမဟုတ်ဘူးမသိကြအောင်ဆောက်တော့ကဘာလို့ propaganda လုပ်တဲ့ဝါဒဖြန့်တဲ့ဒီမိုကရေစီအစိုးရကဆိုပြီးတော့ဒါပေမဲ့တစ်ဖက်မှာလုပ်ချင်တယ်လို့လုပ်တယ်ရင်းချမ်းရေးဆွေးနွေးပွဲကိုရောက်ပြထားတယ်နိုင်ငံတကာကကူညီထားတဲ့ထောက်ပံ့ငွေတွေအလူငွေတွေကိုအိတ်ထဲကိုထည့်တယ်တိုင်းရင်းသားဒေသတွေကိုထိုးစစ်ဆင်တယ်ကျွန်တော်ပြောမယ်ကျွန်တော်ဥပဒေပညာရှင်မဟုတ်ဘူးဒါပေမဲ့ဒီလိုခင်းမျိုးမှာနိုင်ငံတကာဥပဒေဆိုတာလဲလာရင်လဲလာသလိုလူတိုင်းသိနိုင်တယ်နိုင်ငံတကာဥပဒေမှာမရှိတဲ့ပြည်တွင်းစစ်ကြီးမှာလေရင်နဲ့ဘုံကျတာရှိဘူးလားကင်မီကယ်ဝက်ပင်းနဲ့ဝက်ပေါ်နဲ့သုံးတယ်ဒါလူလက်နက်တွေနဲ့တိုင်းရင်းသားတွေကိုထိုးစစ်ဆင်တယ်ဒါနိုင်ငံတကာဥပဒေမှာလည်းမရှိဘူးဒါပေမဲ့ဒီဆိုရကဒါမျိုးတွေလုပ်တယ်အချောအရကျွန်တော်ပြောချင်တာကကျွန်တော်တို့ပြည်သူတွေအပြည့်မဲ့ပြည်သူတွေကိုမနိုင်ဆက်ပါနဲ့မနှိမ့်ပန်းပါနဲ့ဖန်စီထားတဲ့ရခိုင်ပြည်သူတွေကိုအများဆုံးပြန်လွှတ်ပေးပါဒါမှတောင်းဆိုပါရဲ့အဲ့ဒါပြီးတော့ရခိုင်မျိုးသားဒီမိုကရေစီဖွဲ့ချုပ်မှဥက္ကဋ္ဌပြည်သူကိုခင်မောင်တို့ကမှာစကားပြောကြပေးဖို့မြစ်တာရက်ခံရပါတယ်ကျွန်တော်တို့ခုနကျွန်တော်တို့ဒါကပြောတယ်ကျွန်တော်တို့ရခိုင်ပြည်မှာခုစစ်ကောင်းလာလာစစ်စစ်နဲ့ကလည်းတပ်ဖို့ရဖြစ်တယ်ကျွန်တော်ရခိုင်ပြည်မှာဘယ်လိုဖြစ်လာတရားဘာလို့ရခိုင်ပြည်တော်မှာတရားစက်ချက်သူတို့ကပြည့်နေတယ်တရားမဖြစ်နေတရားတပ်တယ်တရားဆုံးတာဒါကကျွန်တော်လက်မခံနိုင်ဘူးကျွန်တော်တို့ရခိုင်ပြည်နယ်မှာခုလိုကိုမျိုးကိုဘာသာကိုမျိုးတာနာတော့ကိုဘာသာဝင်ကြည့်ပြောမှလည်းတာဝန်ကြည့်ကျွန်တော်တို့ရခိုင်ပြည်မှာခုအေးစတာပေါ်လာအေးစတာတို့ကြားရင်ကျွန်တော်တို့တောင်းပြီးတော့ပုံကန်တော့မဟုတ်ဘူးအမှကျွန်တော်တို့မြန်မာပြည်မှာကိုဟာကိုသူတို့ဘာလို့လဲတိုက်နေတာမဟုတ်ဘူးကျွန်တော်တို့ကြားရင်ကျွန်တော်တို့ရခိုင်ပြည်နယ်ကျူတဲ့ဘုရားဘယ်တလန်ကကျွန်တော်တို့အောင်လို့ဘယ်တလန်ကကျွန်တော်တို့နိုင်ငံမှာကျွန်တော်တို့ရခိုင်ပြည်မှာကာကူရမယ်ကာကူဆိုတော့တောင်းဆိုထားပြီးတောင်းတာကမှတောင်းဆိုထားပြီးအဲ့ကျတော့ကျွန်တော်သိအောင်တောင်းတယ်ကျွန်တော်နောက်ချက်ကကျွန်တော်တို့ရခိုင်ပြည်မှာအခုဟုတ်တယ်မလားကျွန်တော်လာမယ့်2015ကအလက်ဆင်းလာမယ်အဲ့ဒီကဘုတကယ်တော့အမှန်တကယ်ဒီကဘုဖြစ်လာတယ်အဲ့လိုမျိုးဒီတော့ဒီကနေ့ကတည်းကရခိုင်လောက်ကန်တော့ဖြစ်နေတာဒါမတရားဘူးလားကျွန်တော်တို့ကြားရင်အမှန်တကယ်တော့ပြောမယ်ကျွန်တော်တို့ရင်းချရဲလို့သူကရင်းချရဲပါသူကစံတယ်ကရောင်းဆောင်စံတယ်အဲ့ဒါမဟုတ်ဘူးအဲ့ဒါဒီကကျွန်တော်တို့အခုအောက်ပိုင်းကတော့လာတော့လုပ်တယ်အဲ့ဒီကျမကျွန်တော်တို့ပြောရတာဒီကိုကြည့်ရအောင်ဒီကိုအခါမှာအဲ့ဒါကျွန်တော်တို့နာမှာဒီလုံးလုံးနဲ့ဒီလုံးနဲ့တိုင်းချလို့ကြည့်တော့မှာမျိုးပေါင်း135မျိုးမှာဒီ
ခိုင်တမတော်ထိုးစစ်စစ်တိုက်ခိုင်နေခြင်းကိုခိုင်တမတော်ထိုးစစ်စစ်တိုက်ခိုင်နေခြင်းကိုဒီမဲ့ခိုင်ပြည်သူများဖမ်းဆီးနှိပ်စက်နေခြင်းဒီမဲ့ခိုင်ပြည်သူများဖမ်းဆီးနှိပ်စက်နေခြင်းကိုစစ်ဘေးရှောင်ဒုက္ခတွေများအခုညီပေးဝင်စစ်ဘေးရှောင်ဒုက္ခတွေများအခုညီပေးဝင်ကောင်းဆန်းစစ်ဒီနဲ့မျိုးသားဒီပေါ်စီဖမ်းကြတော့ကောင်းဆန်းစစ်ဒီနဲ့မျိုးသားဒီပေါ်စီဖမ်းကြတော့လောလာပြန်လဲတင်ရရစစ်မာရအတွက်ဆောက်ဆွဲရအောင်လောလာပြန်လဲတင်ရရစစ်မာရအတွက်ဆောက်ဆွဲရအောင်စစ်မာရပြေကရဆိုင်ရပြည်ရင်းနေလုံငန်းစတော့စစ်မာရပြေကရဆိုင်ရပြည်ရင်းနေလုံငန်းစတော့ဒီသူများလူခွေချိုးပေါက်နေဦးများလို့ဒီသူများလူခွေချိုးပေါက်နေဦးများလို့တော့စစ်ပဲဒီမောချင်အောင်လေတော့စစ်ပဲဒီမောချင်အောင်လေစစ်တတိစောဟာပြဒီမောစရီစစ်တတိစောဟာပြဒီမောစရီခိုင်တမတော်ထိုးစစ်စစ်တိုက်ခိုင်နေတယ်ခိုင်တမတော်ထိုးစစ်စစ်တိုက်ခိုင်နေတယ်ဒီမဲ့ခိုင်ပြည်သူများပန်းစီနေစနေတယ်ဒီမဲ့ခိုင်ပြည်သူများပန်းစီနေစနေတယ်စစ်ဘေးရှောင်ဒုက္ခတွေများကိုကြီးပေးဝင်စစ်ဘေးရှောင်ဒုက္ခတွေများကိုကြီးပေးဝင်ကောင်းဆန်းစုကြည်နဲ့မျိုးသားဒီပေါ်စီပါကြောကောင်းဆန်းစုကြည်နဲ့မျိုးသားဒီပေါ်စီပါကြောယောလာပြန်လဲတင်ပြရစစ်မာရတဲ့ဆောင်းစရဲယောလာပြန်လဲတင်ပြရစစ်မာရတဲ့ဆောင်းစရဲစစ်မာရပြေကရဆိုင်ရပြည်ရင်းနေလုံငန်းစီပြောင်းစစ်မာရပြေကရဆိုင်ရပြည်ရင်းနေလုံငန်းစီပြောင်းဒီသူများလူခွေချိုးပေါက်တယ်များလို့ဒီသူများလူခွေချိုးပေါက်တယ်များလို့တောင်းချစ်ပါဒီပေါင်းချင်အောင်လေတောင်းချစ်ပါဒီပေါင်းချင်အောင်လေစစ်တတိစောဟာပြဒီဝါစနေစစ်တတိစောဟာပြဒီဝါစနေဒီမိုကရေစီရဲ့အောင်ဒီမိုကရေစီရဲ့အောင်ဒီမိုကရေစီရဲ့အောင်ဟုတ်ကဲ့ဒီနေ့ခန်းတော်မှာတက်ရောက်လာပေးကြတဲ့ဖွဲ့စည်းရေးရဲဘော်ရဲဘက်များတဲ့တိုင်းသားညီကိုမောင်မတွေအားလုံးကိုသူပဲကျေးဇူးတင်ရှိပါဆိုတဲ့အကြောင်းပြောချင်တဲ့ဒီကနေ့အခမ်းအနားဒီမှာကြီးဆုံးကြောင်းတင်ရပါတယ်ကျွန်တော်တို့ပညာတတ်ခုရှိပါတယ်နောက်လာကျွန်တော်တို့73ရက်နေ့နဲ့30ရက်နေ့မှာပုံမှန်သနာပြပွဲရှိပါတယ်73ရက်နေ့မှာကျွန်တော်တို့ဘာသာခွဲရနေပြီးတော့သနာပြပွဲနဲ့အတူလဝါကံလေးကိုလုပ်ဖို့ရှိတယ်လို့ပြောပါတယ်အဲ့အတွက်ဒီမှာကြောက်ရွံ့နေတာကြတဲ့ဒီမိုကရေစီရဲဘော်ရဲဘက်တွေရောတိုင်းသားပြည်သူတွေလုံးအားလုံးဥပဒေပါဝင်ပြီးနေကြပါလို့မြစ်တာရက်ခံလိုပါတယ်နောက်တစ်ခုက30ရက်နေ့ဒီကျွန်တော်တို့စနေနေ့သွားကြပါတယ်30ရက်နေ့ကကျွန်တော်တို့ဒီပဲရင်လောက်ချံမှုကြီးရဲ့စနေနေ့မြောက်နေ့ဖြစ်ပါတယ်နောက်လာ30ရက်နေ့ကအဲဒီနေ့မှာလည်းအခုတော့ပဲဒီမိုကရေစီရဲဘော်ရဲဘက်တိုင်းသားအားလုံးဥပဒေပါဝင်နေကြဖို့နဲ့အဲဒီနေ့မှာကျွန်တော်တို့ပန်းစည်းချတဲ့အစီအစဉ်တွေပြုလုပ်မှာဖြစ်တဲ့အတွက်ကြောင့်အဲဒီနေ့မှာပဲအချိန်အားဖြင့်3နာရီကနေပြီးတော့4နာရီခွဲအထိကိုကျွန်တော်တို့အချိန်ထားပါတယ်အဲဒီအတွက်အားလုံးပူးပေါင်းပါဝင်နေကြဖို့သူပဲမြစ်တာရက်ခံကြောကြနေတဲ့ဒီနေ့အခမ်းအနားဒီမှာပြီးဆုံးကြောင်းချိန်ရပါတယ်အားလုံးပြောချင်ပါတယ်